ဖန်ခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ကရင်ပြည်နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်းပြီးတော့ပြန်လည်ဖွံ့ဖြိုးမြေစွမ်းအင်များအကြောင်းအသိပညာပေးဆွေးနွေးပွဲတော်ရှိကိုယနေ့နဲ့နဲ့စင်နာရီကဖန်ခရိုင် community center ခန်းမမှာကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါတယ်အသိပညာပေးဆွေးနွေးပွဲတော်ရှိမှာဖန်ခရိုင်လက်ထောက်ညွှန်ကြားမှုတော်ဆူဆူအင်းနှင့်ကရင်ပြည်နယ်ပတ်ဝန်းကျင်ထိန်းသိမ်းဦးစီးဌာနမှာဒုတိယဦးစီးမှုတော်မြတ်စုမွန်တို့ကအခုလိုပဲဆွေးနွေးခဲ့ကြပါတယ်။ပြည်မဲဆွမ်းရင်ဆိုတာကတော့ဒီနေအောင်ချီ၄မို၄လေးလိုင်းစရှိတဲ့ဖြင့်ပြန်လဲအသက်ပြန်လဲဖြစ်ဖြိုးနေတဲ့ရင်းမြစ်တွေရယူထားတဲ့ဆွမ်းရင်မျိုးကိုပြန်လဲပြည်မဲဆွမ်းရင်လို့ခေါ်တာပါရှင်။ဟုတ်ကဲ့ပါဆရာမ။အတူကွာဒီဆွမ်းအင်တို့ဒါကျွန်တော်တို့ပြောနေကြတယ်ပေါ့နော်။ဆွမ်းအင်ဆိုတဲ့အဓိပ္ပာယ်လေးကိုလည်းရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ဆွမ်းရည်ကတော့ဒီဖန်တီးမရနိုင်သလိုဒီဖြစ်စီလည်းမရနိုင်ဘူးပေါ့နော်ဆွမ်းရည်ရဲ့သဘောတဘာဝကတော့ဒါပေမဲ့သူကတော့အတင်တစ်မျိုးကနေပြီးတော့မှအခြားတင်တစ်မျိုးကိုကုပြောင်းနိုင်ခြင်းသာရနိုင်တယ်ပေါ့နော်ဒီဖြွန်ဖြွန်ပြဖြွန်မြဆွမ်းရည်နေရာဆိုလို့ရှိရင်နေအောင်ချီလေးရေမို့နောက်အဖူဆွမ်းအင်ဒီစတဲ့သဘောလေးရရှိတဲ့ဒီတမိုင်းဆက်ဆက်လူသားများအသုံးချခဲ့တဲ့ဆွမ်းရည်နေလို့ဆိုနိုင်ပါတယ်ဖြွန်ဖြွန်မြဆွမ်းရည်နေရာဆိုလို့ရှိရင်နေရာစစ်တာအားထုတ်လုပ်ခြင်းတွေရေချိုးချစ်ခြင်းတွေနောက်လေးပေးစစ်တွေကုတန်းသွားလာရေးတွေနဲ့တခြားပါဝါပေးစနစ်ရတဲ့အရေးပါတဲ့ခန္ဓာတွေမှာပါဝင်ပါရရှင်။ဟုတ်ကဲ့ပါဆရာမဒါဆိုရင်ရှင်ပေါ့နော်နောက်တစ်ခုအနေနဲ့ရပေါ့ဒီလေဆွမ်းရင်အကြောင်းလေးကိုတော့လေကျမတို့မိဘပြည်သူတွေစာဖတ်ပရိသတ်တွေသိရှိအောင်ဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့လေဆွမ်းရင်နဲ့ပတ်သက်ပြီးမှတော့ဒီတိတ်တော့မြန်မာနိုင်ငံအနေနဲ့ကတိတ်တော့မရင်းနေဘူးပေါ့နော်တိတ်ပြီးတော့ဟိုကသုံးအသုံးပြုကြသေးဘူးဆိုတော့ဒီလေအားလေးစစ်ထုတ်စစ်ဆိုတာကဒီတာပိုင်တွေရဲ့ဒလတ်တွေကိုလည်းစီဖို့အတွက်လေတက်ခမှုကိုဒီဆွမ်းအားကိုအသုံးပြုကြတယ်ဒလတ်တွေကနေပြီးတော့မှလျှက်စစ်ထုတ်စစ်ခြင်းခြင်းတွေတောင်းလည်းပတ်စီပြီးတော့မှလျှက်စီရအောင်ပြောင်းလည်းပေးပါတယ်ရှင်ရှေးကျတဲ့ဒီလေအားနဲ့လေတဲ့စစ်တွေမှာဆိုလို့ရှိရင်လေဆွမ်းရင်ကိုအသုံးချပြီးတော့မှဒီစစ်ပစ္စည်းကိုလည်းပတ်စီခြင်းဖြင့်ဒီပဲတွေကိုကြိတ်ခွဲမယ်နောက်ရေတင်ခြင်းနဲ့စတဲ့အလုပ်တွေကိုလုပ်ဆောင်ကြပါတယ်ရှင်ဒီဒလတ်တက်ထားတဲ့အတိုင်းမြင့်နေတာဝါတွေကိုဒီလေးတိုင်တို့မြင့်နဲ့ကွေးမြင့်နေနေရာမျိုးမှာထိဆောက်ရတယ်။လေးတိုင်လေးလေးအားလျက်စစ်ကိုပမာဏအမြောင်များရအောင်ထုတ်ယူပြီးတော့မှဒီနိုင်ငံနဲ့ချီရဲ့လျက်စစ်တာအပစ်စနစ်တွေမှာအသုံးပြုသလိုဒီအိမ်တလုံးချင်းသို့မဟုတ်သတ်မှတ်ထားတဲ့နေရာဒေသတစ်ခုအတွေ့လေးအားလျက်စစ်ထုတ်စစ်တလုံးချင်းထိဆောက်ပြီးလည်းအသုံးပြုကြပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ဒီနေဆွမ်းရင်ကိုကြတော့ဒီအဖူပေးခြင်းနဲ့ချစ်ပြုတ်ခြင်းနဲ့ဒီလျက်စစ်ထုတ်ခြင်းသာမကဒီပင်လေရရနေပြီးတော့မှရေချိုထုတ်လုပ်ခြင်းနဲ့လုပ်ငန်းတွေမှာပုံမှန်အဖြစ်အသုံးပြုကြရပါရဲ့ရှင်။နေအောင်ချီနဲ့ထိတာနဲ့ဒီလျှက်စစ်ထုတ်ပေးနိုင်တဲ့နေဆွမ်းရင်30တွေနဲ့နေအောင်ချီကိုဖမ်းယူကြရတဲ့ဒီလူတွေဓာတ်ထဲမှာတည်နေရတော့ solar energy ပေါ့နော် solar ဆွမ်းရင်ကိုပြောတာဖြစ်ပါတယ်ရှင်။ဒါအပြင်ဒီနေရဲ့နေအောင်ချီကိုအသုံးပြုပြီးတော့မှရှိဒါမှမဟုတ်လို့ရှိရင်ဒီကိုအပူပေးနိုင်ဖို့လည်းအသုံးပြုကြပါသေးတယ်ရှင်။ဘဲဥပုံမှန်ခုံးကိုအသုံးပြုပြီးတော့မှဒီနေအောင်ချီဆွမ်းရင်နဲ့ရေကိုချုပ်ချစ်ပြီးရေငွေထုတ်လုပ်ခြင်းရေငွေထုတ်လုပ်ခြင်းတွေဒီနောက်အိမ်ထဲမှာဗီဒင်းပေါက်တွေတရုတ်ကတ်တွေကိုဖွင့်ပြီးတော့မှနေအောင်ချီကိုအခန်းထဲဝင်ရောက်စေခြင်းဖြင့်အခန်းကိုတဆင့်ကန်နေတဲ့ပေးခြင်းတွေကိုလည်းဒီနေအောင်ချီဆွမ်းရုံအသုံးပြုကြနေအောင်ချီဆွမ်းရုံအသုံးပြုတော့မှဒီအသုံးဆွဲလာကြရပေါ့နော်ဟုတ်ဟုတ်ကဲ့ဆင်မရဲ့ပါဝါပိုက်ထဲမှာလည်းတွေ့ရပါတယ်ဒီနေအောင်ချီဆွမ်းရုံကိုအသုံးနဲ့အားစာချက်တွေအားနဲ့ချက်တွေရှိရင်လည်းဒါဘဟုသုတလေးရအောင်ဆွေးနွေးပြပါအောင်ရှင်အာဟုတ်နေအောင်ချီဆွမ်းရုံအသုံးလာကြတော့ဒီတခြားဒီဟိုဇီဝလောင်စာတွေအသုံးပြုခြင်းတောင်အသုံးပြုတာမဟုတ်တဲ့အတွက်ဒီ base ဆိုးချွေလည်းမရှိဘူးပေါ့နော်နောက်ပြီးတော့မှသူကပြန်လဲဖြစ်ပြနေတဲ့ဆွမ်းရည်ဖြစ်တဲ့အတွက်ဒီကုံဆုံးသွားတာလည်းမရှိသလိုဒီညော်နေသွားတာလည်းမရှိတဲ့အတွက်ဒီအီတဘွားမှာတဘွားဒီတင်အစာတားတွေကိုလည်းထင်းထင်းအောင်ရောက်ပါရဲ့ရှင်ဟောโอเคอันเนจอนิเนี่ยก็บาริญญ์ရှိတယ်ဆရာမရှင်อันเนจအနေနဲ့ကတော့ဒီနေအောင်ချီဆွမ်းရုံသုံးမယ်ဆိုလို့ရှိရင်တော့ဒီမိုးရာသီကာလတွေမှာကြတော့သုံးလို့မရတာမျိုးတွေရှိတယ်ဒီသူကနေအောင်ချီနေပဲရတဲ့ဆွမ်းရုံဖြစ်တဲ့အတွက်ဒီနေပူချင်းရှိမှသာသုံးပြတာမျိုးတွေရှိရတဲ့အတွက်ဒီနေဆွမ်းရုံတစ်ခုလည်းသုံးပြမယ်ဆိုလို့ရှိရင်တော့ဒီမှန်တာမျိုးတွေတော့อันเนจတွေတော့ရှိပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဒီပူမေဆွမ်းရုံဆိုတာကတော့ဒီလူတွေတိတ်မရင်းနှီးကြဘူးပေါ့နော်ဒီဟိုဒီလူဒီပတ်ဝန်းကျင်မှာတိတ်သုံးကြကျွမ်းရင်တမျိုးပေါ့နော်ဟုတ်စာပေသုံးလို့ရဆိုလို့ရှိရင်ဘူမီအပူဆိုတာကတော့ဒီမြေကဘာတွေကအပူဖြစ်တယ်ပေါ့နော်ဒီကဘာမြေတွေကအပူဖြစ်တယ်ဒီနေအောက်မှာသုံးအောင်းနေတဲ့ဒီအပူဓာတ်တွေကိုထုတ်ယူသုံးချခြင်းဖြစ်တယ်အပူဓာတ်ခွန်အောင်းလေးရှိရကြောက်လွာတွေကနေပြီးတော့မှရေကိုအပူပေးပြီးတော့မှရေနေငွေအဖြစ်ပြောင်းလဲစေရမြေပြင်ကိုလွင်သွားရဒီလိုဒီကျွမ်းရုံထုတ်သုံးမယ်ဆိုလို့ရှိရင်ဒီမြေပြင်ကိုလွင်သွားရင်လည်းတွင်းနေတူးပြန်ပန်းထွက်လာတဲ့ရေနှင်းငွေတွေကိုတန့်စင်ပြီးတော့မှဒီတာပိုင်တွေကိုလည်းပက်စေတဲ့နေရာမှာအသုံးပြုပြီးတော့မှလျှက်စစ်တအားထုတ်ယူသုံးခဲ့ကြပါရှင်
ဟုတ်ကဲ့ပါဆရာမရှင်နောက်တစ်ခုအနေနဲ့ပေါ့နော်ဒီပြန်လည်ပြည့်စုံမဲ့စွမ်းရည်ကြောင်းစင်းတွေနဲ့ကျွန်တော်တို့ဒီရေအားလျက်စစ်ဆိုတဲ့အဓိပ္ပာယ်လေးကိုလည်းဆရာမအနေနဲ့ပြန်လည်မျှဝေပေးပါအောင်ရှင်ဟုတ်ကဲ့ဟုတ်ရေအားလျက်စစ်တွေကတော့ဒီမြန်မာနိုင်ငံမှာလည်းဒီတော့ဒီတိုးတက်လာပြီပေါ့နော်ဒီတုံပြူတဲ့နေရာမှာတိုးတက်လာတာတွေ့ရပါတယ်သူကတော့ဘယ်လိုစွမ်းရည်ထုတ်ယူသုံးစွဲရလဲဆိုလို့ရှိရင်ဒီဆယ်တွေရေကာတာတွေနဲ့တုံလောင်ထားတဲ့ချီကိုဒီဖွင့်ချစီစင်းရာနေပြီးတော့ရတဲ့ရေစီအားနဲ့တာပိုင်နဲ့လျက်စစ်ထုတ်စစ်တွေကိုလက်ပတ်စီအားနေပြီးတော့မှလျက်စစ်ကိုထုတ်ယူသုံးစွဲကြပါတယ်နောက်ရေအားလျက်စစ်ထုံနေတော့တနည်းကတော့ဒီတိုးလောင်ထားစရာမလိုပဲနဲ့ဒီလိုမျိုးအတိတ်ကြရှိတဲ့ရေအားကိုအသုံးပြုပြီးတော့မှလျက်စစ်ထုတ်ယူခြင်းဖြစ်ပါတယ်ရှင်ရေကာတာဒါမှမဟုတ်လို့ရှိရင်တူမြောင်းလိုမျိုးနေရာနေပြီးတော့မှဆီးပြီးတော့မြေရဲ့ကဘာမြေဆွဲရကဖြစ်လာတဲ့စစ်စစ်မှုအချိန်ကိုအသုံးချပြီးတော့မှရေအားလျက်စစ်ထုတ်လုပ်တာဖြစ်ပါတယ်အဲ့ဒီဆက်တဲ့ထားတဲ့နေရာမှာဖြစ်နေတဲ့ရေရဲ့ဖိအားစင်းတဲ့အချိန်ကိုအသုံးပြီးတော့မှဒီတာပိုင်ဒလတ်တွေလဲစေဖို့ရတဲ့အသုံးနဲ့ရေအားနဲ့ထုတ်ယူတဲ့လျက်စစ်ကနေပဲရေကိုနောက်တစ်ချိန်သုံးစွဲနေဖို့အတွက်မော်တာနဲ့ပြန်လည်မောင်းတယ်ထင်းထင်းထားနေတယ်သူကကြတော့ဒီသုံးမိသားရေကိုလည်းမပြန်သုံးလို့ရတယ်ပေါ့နော်ဒါကဒီတဘွားနေကိုမှပြန်လည်ပြည့်ပြည့်စွမ်းရည်ဆိုပြီးတော့မှခေါ်ကြရပါရှင်ဟုတ်ဟုတ်ကဲ့ပါဆရာမရှင်အခုဆိုဒီနေ့ကျမတို့အစင်းတွေ့ခဲ့တယ်ပေါ့နော်ဒါပြန်လည်ပြည့်ပြည့်စွမ်းရည်များအကြောင်းလေးပါဒီပြန်လည်ပြည့်ပြည့်စွမ်းရည်တွေကိုအသုံးပြုခြင်းအဖြစ်ကျမတို့ပြည်သူတွေတရှိတဲ့ဓမ္မတွေခန်းစားရမယ့်အကျိုးကျေးဇူးလေးကိုလည်းပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပါရှင်။ဒီအကျိုးကျေးဇူးလေးတွေမပြောခင်ပေါ့နော်။ဒီပြန်ပြန်လည်ဖြူဖြူမဲ့ဆွမ်းရည်မျိုးဘာကြောင့်မလို့လူတွေရှာဖွေလာကြရဲဆိုတဲ့အကြောင်းလေးထည့်ပြောချင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီပြည်ပြည့်မဲ့ဆွမ်းရည်မျိုးရှာဖွေရတဲ့အကြောင်းရင်းရတော့ဒီလေးထုညဉ့်ဉန်းစီတဲ့အရာတွေနဲ့နောက်ဖန်လုံရင်အနိုင်တန်တန်းငွေတွေရှော့ရှော့ဖို့အတွက်ကြိုးပမ်းမှုအနေနဲ့ဒီအမေရိကန်နဲ့ဒီနိုင်ငံအများပြားရည်ထုတ်ခဲ့တဲ့ကြိုးတို့သဘောတူညီချက်အရဆိုလို့ရှိရင်ဒီနှစ်ခေတ်ရဲ့အဓိကအယုံဆိုင်နေတဲ့အကြောင်းအရာဖြစ်ပါရဲ့ပေါ့နော်။ဒါကြောင့်မလို့ဒီအစားထိုးဆွမ်းအင်းနဲ့ဒါမှမဟုတ်လို့ရှိရင်ပြန်လဲဖြူဖြူနိုင်တဲ့ဆွမ်းအင်းရင်းမြစ်တရားဆိုလို့ရှိရင်လက်ရှိဆွမ်းအင်းသုံးဆွဲမှုရဲ့ဘေးတဆိုးကျိုးတွေဖြစ်တဲ့ဒီအစိတ်တဲ့ပစ္စည်းတွေထွက်ရှိမှုတွေကိုလည်းလျှော့ချနိုင်တဲ့အတွက်ဒီပြန်လဲဖြူဖြူမြတ်ဆွမ်းအင်းမျိုးသုံးဆွဲလာကြတာပေါ့နော်ဒီလိုသုံးဆွဲတဲ့အတွက်ကတော့ဒီဘေးဖြစ်စေတဲ့ဘေးတွေ့ပစ္စည်းဆုံးလုံးထုတ်လွှင့်မှုတွေကိုတားဆီးနိုင်အောင်တာမကဘူးဒီနှစ်ခေတ်ရဲ့အဓိကဆွမ်းအင်းအရင်းမြစ်ဖြစ်နေတဲ့ဒီသုံးဆွဲနေရတဲ့သဘောတရားစတာအရင်းမြစ်တွေကိုလည်းပါရိုးရိုးမှုမရှိအောင်ထိန်းသိမ်းထားနိုင်မှာဖြစ်ပါရဲ့ရှင်ဒီတဲ့င်းကိုခရိုင်ပြန်ဆက်ကရိုက်ကူပေးဖို့တာဖြစ်ပါတယ်